လုံခြုံရေးရအရေးကြီးတဲ့အဆောက်အအုံတွေမှာတရုတ်နဲ့ချိတ်ဆက်ထားတဲ့စောင့်ကြည့်ကင်မရာတွေတက်ဆင်တာကိုရပ်တန့်ဖို့ဗြိတိန်အစိုးရကနိုဝင်ဘာလ24ရက်နေ့ကသူတို့ရဲ့ဌာနတွေကိုအမိတ်ပေးခဲ့ပါတယ်။အစိုးရဌာနတွေမှာထောက်လန်းရေးစနစ်တွေတက်ဆင်တာနဲ့ဆက်ဆက်နေတဲ့လက်ရှိနဲ့အနာဂတ်မှာဖြစ်နိုင်ခြေရှိတဲ့လုံခြုံရေးအန္တရာယ်တွေကိုပြန်လည်သုံးသပ်ပြီးတဲ့နောက်ဒီဆုံးဖြတ်ချက်ထွက်ပေါ်လာတာဖြစ်တယ်လို့အစိုးရအဖွဲ့ဝန်ကြီးအိုလီဗာကပါလီမန်ကိုစာရင်းစာထုတ်ပြန်ခဲ့တာပါ။ UK ကိုချိန်ချောက်မှုတွေနဲ့ဒီစနစ်တွေရဲ့ဆန်းဆောင်ရင်းနဲ့ချိတ်ဆက်မှုတွေကတိုးလာတာကြောင့်နောက်ထပ်ထိန်းချုပ်မှုတွေလိုအပ်တယ်လို့သူ့ရဲ့သုံးသပ်ချက်မှာကောက်ချက်ချထားပါတယ်လို့အစိုးရအဖွဲ့ဝန်ကြီးချုပ်ကပြောခဲ့ပါတယ်။ဖြစ်တဲ့ရညွှန်ကြားချက်မှာတရုတ်လုံခြုံရေးဥပဒေနဲ့ကန့်ညီတဲ့ကုမ္ပဏီတွေကထုတ်လုပ်ထားတဲ့ကင်မရာတွေကိုပင်မကွန်ပျူတာကွန်ရက်တွေကနေချိတ်ဆက်မှုကိုဖျက်ထားဖို့နဲ့အားလုံးကိုဖယ်ရှားဖို့ဌာနဆိုင်ရာတွေအတွက်လမ်းညွှန်ချက်ထုတ်ပြန်ထားတာဖြစ်ပါတယ်။တရုတ်ကုမ္ပဏီတစ်ခုဖြစ်တဲ့ Hedvision နဲ့ Dawa တို့ကလုံခြုံရေးကင်မရာတွေရောင်းချတာနဲ့အသုံးပြုတာတွေကိုတားပြစ်ဖို့ဥပဒေပြုအမှတ်ဒါဇင်ပေါင်းများစွာကတောင်းဆိုပြီးတဲ့နောက်ကုမ္ပဏီရဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ဆက်နွယ်နေတဲ့အချက်လက်တွေထွက်ပေါ်လာတာဖြစ်တယ်လို့သိရပါတယ်။ Dawa ရဲ့ဖြစ်တင်ရုံကထုတ်ပြန်ချက်နဲ့ပတ်သက်ပြီးမှတ်ချက်ပေးတာမျိုးမရှိပဲ Hedvision ရဲ့ကြေညာချက်တစ်ခုမှာတော့ဒီဆိုဆွဲချက်တွေကိုညှင်းဆို့ခဲ့ပြီးကုမ္ပဏီအနေနဲ့ဖြစ်တဲ့အာဏာပိုင်တွေနဲ့ထပ်မံထိသွေးဆက်ဆံဖို့ကြိုးပမ်းတော့မှာဖြစ်တယ်လို့ပြောပါတယ်။ Hedvision က End User Data မှာအချက်အလက်တွေကိုတပ်ပတိထင်ကုန်မပေးပို့နိုင်ပါဘူး။ကျွန်တော်တို့က End User Data Base တွေကိုမစီမံပဲ UK မှာ Cloud Storage တွေကိုမရောင်းချပါဘူးလို့ကုမ္ပဏီပြောရေးဆိုခွင့်ရှိသူက Writer ကိုပြောခဲ့ပါတယ်။ American ကလည်း Hedvision, Dropa နဲ့တခြားတရုတ်ကုမ္ပဏီတွေထုတ်လုပ်ထားတဲ့ကင်မရာတွေအတွက်ကုန်သွယ်မှုနဲ့အသုံးချမှုကန့်သတ်ချက်တွေကိုထုတ်ပြန်ထားပါသေးတယ်။ဖြစ်တဲ့ပြည်သူအများစုဟာတရုတ်ကုမ္ပဏီတစ်ခုကထုတ်လုပ်ထားတဲ့ကြည့်ကင်မရာတွေကိုအသုံးပြုကြတယ်လို့ Big Brother Watch ကပြီးခဲ့တဲ့ဇူလိုင်လမှာသတိပေးထားပါတယ်။ပြည်ထရေးနဲ့စီးပွားရေးဝန်ကြီးဌာနတွေအပါအဝင်အစိုးရဌာနအများအပြားကလည်းသူတို့ရဲ့အဆောက်အဦတွေရှိမှာတရုတ်ကုမ္ပဏီထုတ်စောက်ကြည့်ရေးကင်မရာတွေကိုတည်တာထင်ရှားစွာအသုံးပြုနေတာဖြစ်တယ်လို့၎င်းအဖွဲ့အစည်းကဆိုထားပါတယ်။လုံခြုံရေးဆိုင်ရာအနေအထားမပေါ်ပေါက်စေဖို့အရေးယူဆောင်ရွက်နေတယ်လို့ပြည်ထင်အစိုးရအဖွဲ့ဝန်ကြီးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှာမျှဝေပြီးတင်ဆက်ပေးထားတာပါ။